ဒေါ်လာနဲ့ရွှေဝယ်ရောင်းတွေကိုဖမ်းဆီးပြီးတဲ့နောက်ရန်ကုန်ရွှေလုံငန်းရှင်များအသင်းကရွှေညွန့်ဈေးကိုအရင်ထက်7သိန်းကျော်အထိတိုးမြင့်သတ်မှတ်လိုက်ပါတယ်။ရွှေဆိုင်တွေနဲ့ရွှေလုံငန်းရှင်တွေအနေနဲ့ YGEA သတ်မှတ်ဈေးဖြစ်တဲ့အကယ်ဒမီမီးလင်းရွှေတစ်ကျပ်သားကို48သိန်း9000တထောင်ကျပ်နဲ့သာအယောင်းဝယ်ပြုလုပ်ရမယ်လို့မေလ4ရက်နေ့ပိုင်းကထုတ်ပြန်ခဲ့တာပါ။ YGEA ရဲ့ရွှေဈေးသတ်မှတ်နှုန်းထားဟာပြီးခဲ့တဲ့မေလကုန်ပိုင်းက7သိန်း40ဝန်းကျင်မှာပဲရှိခဲ့ပါတယ်။YGEA ဟာရွှေဈေးသတ်မှတ်ချက်ကို7သိန်းကျော်8သိန်းဝန်းကျင်အထိရပ်ပိုင်းအတွင်းတိုးမြင့်လိုက်တာလည်းဖြစ်ပါတယ်။ဒါကြောင့်အပြင်ပေါက်ဈေးနဲ့ကွာဟချက်နှဲသွားပေမဲ့ဈေးကွက်အပေါ်တော့တက်ရောက်မှုမရှိနိုင်ဘူးလို့ရွှေလုံငန်းရှင်တို့ကပြောပါတယ်။အခုလို YGEA ကရွှေဆိုင်နဲ့ရွှေလုံငန်းရှင်တွေရောင်းချရမယ့်ဈေးကိုတိုးမြင့်သတ်မှတ်ပေးပေမဲ့ပြင်ပဈေးကွက်မှာတော့ဈေးကွက်မတည်ငြိမ်တာကြောင့်ရွှေအတုံးအခဲနဲ့အခောက်ရွှေအယောင်းအဝယ်တွေကရပ်တန့်နေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတကြက်သားကို7,360ဝန်းကျင်အထိစံချိန်တင်မြင့်တက်ခဲ့တဲ့ပြည်ရင်းရွှေဈေးဟာချွေနဲ့ဒေါ်လာဝယ်အောင်လုပ်ကင်သူတွေကိုစစ်ကောင်စီကဖမ်းဆီးအရေးယူပြီးတဲ့နောက်ဒီနေ့မှာကျပ်52,600ဝန်းကျင်ကိုတဟုန်တို့ထိုးစင်းလာခဲ့ပါတယ်ရှင်။